အားလုံးပဲမင်္ဂလာပါဒီနေ့ကတော့မေလ20ရက်နေ့မှာသတင်းမီဒီယာတွေမှာဖော်ပြထားတဲ့အကြောင်းအရာတွေထဲကပထမဆုံးကျွန်တော်တင်ပြချင်တဲ့အကြောင်းအရာကတော့ကျွန်တော်တို့ရှစ်လေးလုံးအခြေတော်ပုံမှာဆိုလို့ရှိရင်တကယ့်ကျမ်းဖက်ချိုခွင်းတက်ပြတ်တဲ့လူတယောက်ဒီနေ့ဆုံးသွားတယ်ဆိုတဲ့ဟာကိုဒီနေ့သတင်းမီဒီယာတွေမှာဖော်ပြကြတယ်အဲ့ဒါကရှစ်လေးလုံးမှာဆိုလို့ရှိရင်ဒီမိုကရေစီရဲ့အရေးအတွက်ဆန္ဒပြကြတယ်နော်ရှစ်လေးလုံးအခြေတော်ပုံနော်အဲ့ဒီမှာတော်တော်များများကြီးတယ်အဲ့ဒီမှာကျွန်တော်တို့တကယ့်စစ်သားတွေဆိုလို့ရှိရင်နှံ့နေပြကြတာနော်ကျမ်းပလန်းနဲ့အခုလိုပါပဲအခုလိုပါပဲเนาะဖြိုခွေးတာဖြိုခွေးတဲ့အခါကျတော့အရင်တော့ငြိမ်သွားတယ်အခုကတော့မငြိမ်ဘူးသူတို့တော်တော်ကိုအသက်ပေးလိုက်ရတယ်ဒီခေါက်တပွဲမှာတော့เนาะအရင်တပွဲမှာတော့သူတို့အကောင်လုံးတက်တယ်လူတွေကြောက်သွားတယ်ကစင်ကလျာဖြစ်သွားတယ်ဆိုတဲ့အခါကျတော့လူတွေတော်တော်ကိုငြိမ်သွားတယ်ဒါပေမဲ့အဲ့ဒီအချိန်ခါတုန်းကเนาะတက်ဖြတ်ခဲ့တဲ့အငြိမ်စားเนาะအခုကတော့အငြိမ်စားပေါ့အငြိမ်စားဒူဘူချုပ်ကြီးကျော်ပเนาะကျော်ပအသက်60မှာလူကြီးရောက်လာနေကိုလင်သွားတယ်အဲ့ဒီပြတော့တီချင်တန်တော့ထေသွားတယ်ဆိုတော့ဒီနေရာမှာပြင်ချတဲ့အခါကျတော့ဆိုးတဲ့လူတွေကတကယ်ရက်ဆက်တဲ့လူတွေကအသက်ရှိတာကိုတွေ့ရတယ်နော်အသက်ရှိတယ်အသက်60ဆိုတာနည်းတော့မဟုတ်ဘူးနော်အတားကိုတော်တော်ကိုချမ်းမာကြီးကောင်းတယ်ဘလို့ပြောမလဲတက်တန်းစစ်အောင်နေလိုက်ရတာပေါ့နော်ဒီလောက်ဆိုးတွေလုတ်ခဲ့တဲ့လူများတွေကိုတတ်ဖြတ်ခဲ့တဲ့ဂျမ်ပလန်ဒါပေမဲ့အသက်ရှိသေးတယ်နော်အသက်ရှိတယ်အဲ့ဒီလူတွေကျတော့အသက်ရှိတယ်တကယ်ကောင်းတဲ့လူတွေကျတော့အသက်တိုပြန်ရောနော်တိုပြန်ရောဆိုတဲ့အခါကျတော့သူကတော့ကျော်ပနော်ကျော်ပကတော့သူရဲ့နာမည်နဲ့တော်တော်လိုက်တယ်နော်အယုတ်ကတော့ကျွန်တော်တို့တကယ်ရက်ဆက်မဲ့ရုပ်ပဲနော်ရက်ဆက်မဲ့ရုပ်ပဲကျွန်တော်တို့တွေ့ရလိမ့်မယ်နော်လူမှုကွန်ရက်ပေါ်မှာတနေ့မီဒီယာတွေမှာပေါ်ပြထားတာကိုတွေ့ရမှာဖြစ်တယ်ဆိုတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်တော့ကိုရီးယားကနေပြီးတော့မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုလုပ်တယ်ဟန်တာကဒေါ်လာ20တသန်းတမ္ဘူရှိရဲ့အဲ့ဒီ company တခုကိုတို့တို့တည်ထောင်တယ်အဲ့ဒီ company ကဘာလို့ဆိုလို့ရှိရင်တော့ Grayson အစာတွေကိုရောင်းချတယ်အဲ့ဒီမှာနော်ထုတ်လုပ်ပြီးတော့ရောင်းချတယ်ပြီးလို့ရှိရင်တော့ Jet Star ပေါ့ကျက်ကောက်ပေါက်လေးတွေကိုထုတ်လုပ်တဲ့အဒီယာနေပြီးတော့အဒီ company ကနေပြီးတော့ထုတ်တယ်ဆိုတဲ့အခါကျတော့အဒီ company ကဆိုလို့ရှိရင်တော့ကိုပိတ်သိမ်းလိုက်ပြီဆိုတဲ့ဟာကိုကျွန်တော်တို့သတင်းမီဒီယာတွေမှာပြထားတာကိုတွေ့ရမှာဖြစ်တယ်ဆိုတော့အဲ့ဒါကတောင်ကိုရီးယားနိုင်ငံကနေပြီးတော့ company တခုထွက်ခွာတယ်ဆိုတဲ့ဟာကိုအဒီသတင်းမီဒီယာတွေမှာပြထားတာတွေ့ရမှာဖြစ်တယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ရခိုင်ပြည်နယ်เนาะရခိုင်ပြည်နယ်မှာဆိုလို့ရှိရင်မောင်းတော်အခုဘူးတီတောင်ကိုကျွန်တော်တို့သိမ်းလိုက်ပြီเนาะမောင်းတော်မှာဆိုလို့ရှိရင်စကစကပုံးလေးလိုက်ကျဲတာเนาะလိုက်ကျဲတဲ့အခါကျတော့အဒီမှာထွက်ပြေးရတဲ့ရိုဟင်ဂျာတွေเนาะ166ဦးနေပြီးတော့အေးကနေပြီးတော့ KT နဲ့ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဟိုတစ်ခေါက်ကလည်းကျွန်တော်တို့ဒီဘူတီတောင်ကိုတိတ်တဲ့အခါမှာဆိုလို့ရှိရင်35ယောက်နော်35ယောက်ကိုစကစကနေပြီးတော့သူတို့အိမ်တစ်ခုမှာအစာမကျွေးပေးနဲ့နော်ရပ်ပေါင်း3ရက်တိတိထားတယ်ဆိုတဲ့ဟာကိုအဲ့ဒီဗီဒီယိုဖိုင်နဲ့ကျွန်တော်တို့တွေ့ရမှာဖြစ်တယ်ဆိုတော့အဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်ရဲ့ channel အသစ်နော်အခု37ပဲအဲ့ဒီမှာကျွန်တော်တင်ထားပေးတယ်အရင်တော့ channel မှာကျတော့ကျွန်တော်မတင်ပေးတော့ဘူးအဲ့ဒီမှာကျွန်တော်က channel ကျွန်တော်မိမလည်းသူကလည်းစားတော့ချက်ပြုတ်လို့ဝါသနာပါတယ်ဆိုတဲ့အခါကျတော့เนาะအဲ့ဒီ channel ကိုပြောင်းပေးလိုက်တယ်အချက်ပြုတ်မျိုးစုံเนาะကျွန်တော်တို့အတီးငန်ပေါင်းတာတို့ယူထိုးတာတို့ကျွန်တော်တို့ကြော်တာတို့ချက်ပြုတ်တာတော်တော်ကိုကောင်းတယ်เนาะချက်ပြုတ်နေတယ်เนาะတို့နေလည်းပဲ3မိနစ်5မိနစ်အလောက်နေပဲเนาะဒါပေမဲ့ဘုသူတတွေတော်တော်မှတ်ဖို့လည်းတော်တော်ကောင်းတယ်เนาะဆိုတော့အဲ့ဒီအရင်တော့ကျွန်တော်တင်ခဲ့တဲ့ channel เนาะအဲ့ဒီ channel မှာကျတော့ကျွန်တော်တို့ဒီအချက်ပြုတ်ကိုကျွန်တော်တို့ပြောင်းပေးလိုက်တယ်เนาะခုကကျွန်တော်ခုအတစ်တစ်ခုအဲ့ဒီမှာကျတော့ခုတကယ်နေ့စဉ်နဲ့အမြဗီဒီယိုတွေကိုနေပြီးတော့ live ဗီဒီယိုတွေကိုကျွန်တော်တင်ဆက်ပေးလိမ့်ရှိတယ်เนาะအဲ့ဒီဗီဒီယို file ကိုကျွန်တော်အပေါ်မှာတင်ထားပေးတယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့သွားကြည့်လို့ရတယ်35ယောက်နောက်တစ်ခုကကျွန်တော်တို့အဲ့ဒီမှာเนาะဒီ NUG ရဲ့ကကွေးဝန်ကြီးပြောတဲ့စကားเนาะအဲ့ဒီပြောတဲ့စကားကเนาะပြည်သူလူထုတွေเนาะလူတွေအများကြီးကြားဖို့မှမဟုတ်ဘူးအဲ့ဒီဗီဒီယို file ကိုကျွန်တော်လည်းကြားဖို့တော်တော်ခေရနေเนาะခေရနေဒါပေမဲ့ကျွန်တော်တို့ကတကယ်လူမှုကွန်ရက်ပေါ်မှာပဲ online ပေါ်မှာပဲတစ်ချိန်လုံးအချိန်မြုပ်တဲ့ခါကျတော့အဲ့ဒီ video file တွေကိုရတယ်နော် video file တွေကိုရတယ်ဆိုတော့အဲ့ဒီ video file ကတော့ကျွန်တော်တို့တော်တော်ကိုအများနော်ကျွန်တော်ထင်တယ်နော်60ရာခန့်လုံးလောက်သူများတွေကြားခုမှာမဟုတ်ဘူးနော်အဲ့ဒီ video file နော်အဲ့ဒီ attack file attack file attack ရာလေးကောင်းတယ်ဆိုတော့အဲ့ဒါကကျွန်တော်တို့ဒီ NUG ရဲ့ကကွေးဝန်ကြီးဦးရီမော်ကသူကိုယ်တိုင်ပြောထားတဲ့စကားနော်အဲ့ဒါကဟိုမှာ KIA ရဲ့စီဦးစချုံနဲ့သူတို့located နော်အလို့အတူတူ located တဲ့ဟာကိုသူရဲ့အကြောင်းလေးကိုအကုန်လုံးပြောပြတာနော်အဲ့ဒီ video file လေးကိုကျွန်တော်တင်ထားပေးတယ်ဆိုတော့အဒီမှာသွားချင်လို့ရတယ်ဆိုတော့နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဘူတီတောင်နော်ဘူတီတောင်မှာဆိုလို့ရှိရင်လဲကျွန်တော်တို့ရွာ3-4ရွာကနေပြီးတော့မွတ်စလင်အယောက်ပေါင်း9000နော် 9000 ကိုနေပြီးတော့အဲ့ဒီမှာအေးကကေစီပေးရတယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့သတင်းမီဒီယာတွေမှာဖော်ပြပြတာဖြစ်တယ်ဆိုတော့အေးကလည်းတော်တော်ကေပါတယ်ဆိုတော့ဒါပေမဲ့အခုသတင်းတွေတက်လာတာကဆိုလို့ရှိရင်ကျွန်တော်တို့ဘူတီတော်တော်မောင်တော်မှာတော်တော်နာမည်နော်အေးကနေပြီးတော့နော်ဒီရိုဟင်ဂျာတွေကိုတတ်ဖြတ်တယ်ပါတယ်ညာနဲ့အင်ဒိုကိုမေ့ရှို့တယ်ဆိုတဲ့ဟာက online မှာဘလူးပြန်နေတာပဲနော်ဘလူးပြန်နေတာပဲဆိုတော့နော်အဲ့ဒီရိုဟင်ဂျာအရေးကိုဆောင်ရွက်တဲ့လူတွေလည်းဟုတ်လားမဟုတ်လားတော့မသိဘူး
เนาะตัวเราเลยที่วิดีโออินเทอร์วิวเราคุณจะนั่งดูตัวอะไรไหมเนาะตัวอดีตเด็กหนึ่งก็น่าท่องเที่ยวเช่นเนาะมาใช้มาเช่ามาตาเว้เนาะมาใช้มาเช่ามาตาเสียพี่เด็กสรุปอะไรก็แต่ทวีนายเนาะดีเด็กมีเดียมาใช้จีไรเนาะอดีตมาตัวเราเห็นจะอายุกูสองนี่แหละลูดีพิโอเรสการ์เลยเนาะพิโอเรสการ์เลยอดีตมาตัวอะไรไหมสรุปอดีตฮาร์ดมาจ้ารอดีเอกตะเคียนลูกเด็กสุดเลยหากูอดีตบอกกูพิโอระเนาะตัวรู้สึกมาทบทามย้ายชีเลยสุดเลยหากูเนาะอะไรกูรู้เส้นเลยเนาะรู้เส้นเลยงานนี้วิ่งเราตุ๊กจ่อรับพี่เด็กเนาะไอ้ด่าก็ทักเกี่ยวกับอันนี้ชี้จะหาเลยพี่เด็กสำหรับมันนี่อะไรจังหวะเต้นเสบิดาพี่เด็กดินี่อะไรจังหวะรู้ดีตีนี่อะไรทับเราปานีเดาเบ้เนาะปานีเดาเบ้สุดเลยขัดชะรอเนาะคุณยี่เด้หาเลยคุณยี่เด้แต่เมื่อไอ้ยังนู้นว่าทักเกี่ยวตัวรู้ก็ตัดพี่เด็กรู้ได้ชะรอตัวรู้ก็ไม่สวยพี่สาธิตพี่เนาะดีหาด้วยก็ปลุกแจมเราใหญ่เนี่ยแหละกูออนไลน์บอกมาเนาะสำหรับน้องกูก็บาลีสโลชินเนาะจังหวะรู้เมียมันเนี่ยมาทแต่ขามันจับผู้เด็กซีนุ่งเลยสโลชีทุกแต่ตัวเลยทุกแต่ตัวเราก็บล็อกที่ทุกแต่ตัวเลยสโลชีเนาะงาเส้นเนี่ยแต่เต็งเนี่ยนักเอาที่ทำมาแต่ตัวเลยสโลดอลลาร์เสียตัวเราไล่ดอกคงแต่เราดูดูที่ยันนี่มาแต่พี่ยันเด็กแต่เด็กนี่มางาเส้นแต่เด็กนี่มาสโลชีเนาะดอลลาร์กูลีทองเนี่ยที่ยาที่แต่เลยสโลอะไรกูนี่วิดอ่ดินี่เราลีทองในงาเส้นลีทองไม่เนี่ยลีทองในลีเส้นลีเส้นนี่วิดอ่ที่การลีทองในงาเส้นแต่ละไม่มีดีเพียร์เราลีทองเอาดอกไปดอกมันจ้าเราเนาะที่ตัวละเซียเต็มอยู่ส่วนเป็นจ้าเราสำหรับอาดามยามันเองใหญ่ชินี่อาดากับกุ้งเซนูเด็ดดอกเต็มมาเว้ยคือเซนูอ่ะดอกตะเก็บกับว่าสังชิงเนาะสังชิงทูเต็ดดอกเลยเนาะแค่นี้เว้ยไม่เท่เนาะแค่นี้เว้ยไม่ส่วนแรกจะละตัวดอกกูทูเต็ดดอกละทูเต็ดตัวละกูจะนอนรูปเดียวมาเก็บได้สำหรับนอร์คูกับอิรันยาอิรันยาธรรมดาเนี่ยตู้เย่นั่งใช้วันจีโร่โอ้มาเนซ่ามาชีเลยไอ้ดิเซมาตัววิโดเนาะดีพอปุยานี่พยามาเนาะเลียบเด็ดจ้าตัวเลยเนาะยาเฮลิคอปเตอร์สำหรับมันเนี่ยรอตูเตล่าเมตล่าสุดเลยหาคุณน้องดูตู้มันจะเดี๋ยวดีเนี่ยเราทีพีวีนะทีพีวีตู้ตรงนี้เอาตีตัวเลยไอ้ดีมาดูเดี๋ยวปาร์ตี้ดูเดี๋ยวอารมณ์สกุยออกน้องสกุยออกก็ลงตีเลยสุดเลยหาคุณน้องดูแต่ในมีเดียมาเรียนเลยเรียนด้วยกันเลยไปสายก็ลงพิกงเลยเนาะไปสายพิกงเลยก็จ้ารอเนาะอีเรนธรรมดาเนี่ยคุณงั้นงั้นใช้วันจีอาร์ไอ้ดีมาตีตัววีสุดเลยหาคุณอะไรก็ตีโยกดูคุณน้องดูรัสเซียดูตู้ดูเดี๋ยวบอกเนาะตู้ดูเดี๋ยวบอกสรุปเสียมกองได้หาเลยก็ตัวพิจารณ์เลยพิจารณ์ได้แต่ไม่ได้ชาแนลเลยคนอายุเอสเอดูว่าดูชาแนลเลยเราพิจารณ์ว่าส่วนอิหร่านก็นิวเคลียร์เนี่ยตัวดอกน้ำเมสูเลยอาพี่เด็กขาจารอเนาะอดีมาที่กบ้าก็ก็ส่งเลยก็ตัวตีเด็กขาจารุเชนเนาะวันนี้เลยที่มาเดี๋ยวจะนั่งรู้พิจารณ์ตัวอย่างนั่นคือว่าวันนี้สรุปเชนเนาะจนยูจีเอจนารู้ในงานใช้วันจีเพราะเสมาเอาเนี่ยจนารู้ซีเมนเนี่ยแบรนด์ก็คือวันจีเดินทุนในดูอดีตก็ยังมาตัวเลยอันนี้มาตัวสองเลยขั้นจะรออันนี้มาลดต่อเลยต้องกูรียากันลดต่อมาด้วยอารมณ์ฮัสโลจิมแต่ยี่ตัวนี้เด็กก็ดีพิวเลยสุดเลยหากูดีเนี่ยแต่ที่มันยังมาตัวอย่างเลยสรออันดับบาดเด็กก็ดีพิวเลยสโลชินเสียอันนั้นเต็มเลยลุ่มยองเย่ดิโมครีซิสเนี่ยกูพิจารณาเยี่ยมสโลชินตัวดูท้องขังอับปิดตัวเมย์เนาะแสดงว่าท้องขังอับปิดตัวเมย์สุดเลยก็ดีเลยเนาะอันนี้ตัวยี่ตัวนี้เด็กตัวดูส่งเพชรเช่าเลยสุดเลยหากูดีเนี่ยแต่ที่มันยังมาตัวอย่างเลยอันดับต้องกูรียากันลดต่อมาด้วยอารมณ์เราก็ดีพิจารณาได้เป็นเรากุญยิ้มไหมกุญยิ้มประมาณเนาะสำหรับอดีตแต่เดี๋ยวเราจะนอนรถเรือมาพิจารณาแล้วทุกคนก็จะนอนรถ CNN CNF เมื่อเด็กก็จะนอนรถชิคามโยก็จะนอนรถเต็งไปเด้นะเต็งไปเด้สำหรับกูตอนแรกยี่ตาพูดเดี๋ยวมันจะปองสุดเลยก็ CNN CNF ตัวที่เราคู่ปองเลยตัวที่คู่ปองวิโรอดีตจะนอนรถชิคามโยชิคามโยก็เนี่ยวิโรเต็งไปเด้ดีเนี่ยเราต้นเสียมาชีเดียยีสก้าอารมณ์เต็งไปเลยเดี๋ยวสุดเลยเขาก็จะนอนรถเรือมาพิจารณาสำหรับดีเช่นเป็นนี่ก็จีมิสโลชีเลยตัวเราเลยอันนั้นลุจาระเว้ยเนาะอันนั้นลุจาระเนี่ยมีลุจาระปูจะนอนจีราดีเช่นเนี่ยเช่นเป็นนี่มาสโลชีเช่นลุงยูรีก็ตัวเราก็สีลุงเลยเราตัวนายตายมาตอนเราก็ตัวคู่คู่ก็ลงเลยตอนเราก็ตะเกียงกุญยูดาเว้ยเนาะก็ตะเกียงตู้ยูซี่อะไรพี่เด็กสรอยขัดจระเนาะตะเกียงตู้ยูซี่อะไรพี่เด็กตัวโดนยูจาระเป็นเนี่ยในงานมาเบียร์ยาวเราตัวหาสโลชีอัตุปัสสาวะโอ้สีไรดามันตายนายกุญยดาโนบาโนอัตตายูดาเว้ยแต่เว้ยเดี๋ยวกูตัวไหนมาจ้าเราลงยมเขาบุน้องมีเงินเนี่ยเด็กผู้ชายนั่นก็กูจูซีบัวนะกูจูซีบัวดิปาลาบิสรู้เช่นเนาะดิลล์มีเรื่องลุงมีหัวตรงว่าเนาะกูเนาะเชฟปีนี่มาบ้านเลยสิแต่ยาจีมาไม่ใช่ละกูยังใครปีนี่ลงยาลุเช่นนั่นตัวโตลุตรงไหนมาเมาตรงยมมาเต็งลุยามาเมาจนเราเช่นตรงโนบารุสรู้เช่นจนเราตัวลายอะไรตัวดอกแค่เลย
ตองเรซูเลชั่นอเมจิแลนด์တွေကလည်းတလမ်းမောင်းတွေအဲ့လိုမျိုးဖြစ်နေတယ်เนาะကာစီတော်လို့ရှိတယ်စီကရက်ပေးရတယ်အဲ့လိုမျိုးဟာတွေတော်တော်ကိုခက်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 ရှိတဲ့နေရာစစ်တပ်တွေဒီလောက်မရှိတဲ့နေရာတွေမှာတောင်းလာတော့ချင်းပြည်နေရာလုံးမျိုးပို့သူတို့မဖြစ်နိုင်ဘူးဘာဖြစ်လို့ဆိုတော့သူတို့အချင်းချင်းချကြတယ်အဲ့ဒီမှာလည်းเนาะဘာဖြစ်လို့ဆိုတော့ကိုကျိုးစီဘွားเนาะကိုကျိုးစီဘွားနေနေတွေ
ပြောပြီးတော့ interview လာအာကျွန်တော်နားထောင်တာတိတ်အဆင်မပြေဘူးเนาะဈာဖြန့်ကိစ္စကိုတိုက်ဖို့အတွက်တော့သူဘာလို့လဲဆိုလို့ရှိရင်တော့နိုင်ငံတကာကိုမျှော်တယ်အတိတ်ကတော့ငွေအားပြီးလို့ရှိရင်တော့ဒီပစ္စည်းတွေပြုတ်ဝတ်ထုတွေကူညီဖို့လိုတယ်တဲ့သူတို့ကအတိတ်ကလက်နက်တွေပါတယ်ကူညီရမယ်အတိတ်ကတော့เนาะပစ္စည်းတွေကူညီရမယ်ငွေအားကူညီရမယ်အဲ့ဒါတော်တော်စားကောင်းတယ်เนาะတော်တော်စားကောင်းလို့မယ်နဲသူတို့ပြောတဲ့စကားကလေးကနေအားလားအဲ့တော့နားထောင်ချင်အပြင်နော်ကျွန်တော်တို့သိလိုက်ရပြီသိလိုက်ရပြီ KNU ဆိုလို့ရှိရင်ဘလော့ဖစ်စာဖားလဲဆိုတာအဲ့ဒီမှာသိလိုက်ရတယ်ဘာဖြစ်လို့ဆိုတော့သူပြောတာအဲ့ဒီဟာကိုထောက်ပံ့မှုလုပ်ရဲတဲ့နော်ပြီးတော့ဤပညာတွေထောက်ပံ့မှုလုပ်ရဲတဲ့ရုပ်ဝတ္ထုတွေထောက်ပံ့မှုလုပ်ရဲတဲ့မဟုတ်လို့ရှိရင်တော့ KNU တခုတည်းနဲ့ကျွန်တော်တို့တိုက်လို့မရဘူးတဲ့ဘယ်လိုကနေမရစရာလဲအဲ့ဒီမြောက်တွေကိုမရလို့ဆုတ်လို့မဟုတ်တာနော်မြောက်တွေကိုမရမနဲ့ဆုတ်လို့မဟုတ်တာသူတို့အကျိုးစီးပွားဆက်နွေနေလို့ကျွန်တော်တို့ဟိုဟာဖြစ်နေတာပဲတိုက်လို့မရတာပဲနော်ပြီးလို့ရှိရင်ကြောက်ဖြူစီကြောက်ကိုသူတို့အချင်းအဲ့ဒီ KNU ကသူတို့တင်နှံပေးတယ်တဲ့နော်တင်နှံပေးပြီးတော့အဲ့ဒီဟာတွေသူ့ဆရာတွေကပြန်ပြီးတော့သူ့ကိုပြန်တိုက်တယ်ကြောက်ဖြူစီကြောက်ကနော်ပိုဆွေးသူ့ကိုလည်း interview လာကျွန်တော်တို့တွေ့ရလိမ့်မယ်ဆိုတော့ကြည့် KNU ကတင်နှံပေးတယ်သူတို့မလို့လို့ရှိရင်သူတို့ပိတ်ပြီးတော့ကြောင်ပိတ်ပြီးတော့ကိုကျွန်တော်တို့ဆော်တာနော်အပြုတ်ဆော်တာကျွန်တော်တို့ဟိုအစေဝါတွေကိုကြည့်လိုက်နော်အပြုတ်ဆော်တာအဲ့လိုလုံးလို့သူတို့တိုက်လို့မနိုင်တာမဟုတ်ဘူးနော်ပစံပစံပစံကိစ္စနဲ့ဆိုတော့အဲ့ဒါတွေကိုကြည့်လိုက်တာအာနိုင်ငံခြားကနော်ဝင်လာတဲ့အထောက်ပံ့တွေသူတို့ညှော်နေသေးတယ်မလေးတော်တော်ကိုယုံစရာကောင်းလိုက်တာနော်ဆိုတော့အဲ့လိုမျိုးအင်တာဗျူးကိုကျွန်တော်ကြည့်လိုက်ရတယ်တော်တော်ကိုလည်းယီမိတဲ့စိတ်ထဲမှာဟောဒီလူတွေကတော်တော်ကိုပစံမဲ့တာပဲနော်ဆိုတော့အဲ့လိုမျိုးကိုတွေ့လိုက်ရတယ်နောက်တစ်ခုကဘာလဲဆိုလို့ချက်ကချင်ပြည်နယ်ဝိုင်းမော်ဒီမှာရှိတဲ့နော်ကဆူးစခန်းနဲ့နော်ခါချီစခန်းကိုအပါဝဲစခန်းလေးကိုနေပြီးတော့ခင်ရတင်ပိုက်လိုက်တယ်ဆိုတဲ့တင်းနောက်တစ်ခုကအစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နေတန်ယာဟုပေါ့နော်နေတန်ယာဟုနဲ့ကျွန်တော်တို့ဒီဂါဇာမှာရှိတဲ့နော်ဟာမက်စ်ရဲ့ကောင်းဆောင်နော်အကြီးအကဲတွေကိုနေပြီးတော့ ICC ရဲ့ရှေ့နေအဖွဲ့တွေကနေပြီးတော့ဝရန်ထုတ်ဖမ်းဖို့အတွက်ဝရန်ထုတ်ဖို့စီစဉ်နေတယ်ဆိုတဲ့ခါကိုကျွန်တော်တို့တွေ့ရတယ်မနေ့ကတော့မအလာကိုအာဂျင်တီးနားကနေပြီးတော့သူတို့ဒီနှစ်အတွင်းမှာဖမ်းဖို့အတွက်ပြောတယ်အခုကတော့ကျွန်တော်တို့ဒီဖက်မှာအစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နေတန်ယာဟုနော်သူနဲ့ဝန်ကြီးတွေကိုနေပြီးတော့ဖမ်းဖို့နေပြီးတော့နောက်တစ်ခုကဒီဖက်မှာဟာမက်စ်အမှန်တော့ဟာမက်စ်ကအရင်ဆုံးတိုက်လို့ပဲဂါဇာမှာရှိတဲ့ဟာမက်စ်ကအစ္စရေးကိုနေပြီးတော့တိုက်လို့ပဲဆိုတဲ့ခါကျတော့နော်ဒီကိစ္စမှာနှစ်ယောက်စလုံးကိုဖမ်းဖို့ဖမ်းရန်ထုတ်ဖို့ဆိုပြီးတော့နော်လူမျိုးတုံးတက်ဖြတ်တာတော့ဘာလို့ရှိလဲဆိုတဲ့ဟာကိုအဲ့ဒီဟာကိုကျွန်တော် ICC ကရှင်းနေချုပ်ရုံးမှနေပြီးတော့ရှင်းနေချုပ်တွေကနေပြီးတော့အဲ့ဒီဖမ်းရန်ထုတ်ဖို့လုံနေတယ်ဆိုတဲ့ဟာကိုဒီနေ့သတင်းမီဒီယာတွေမှာတွေ့ရတယ်ဆိုတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်တော့ AA နော် AA လက်အောက်မှာရှိတဲ့ငါ AA လက်အောက်မှာရှိတဲ့ဘူတီတောင်မှာရှိတဲ့ရိုဟင်ဂျာတွေကိုလုံခြုံမှုပေးဖို့နော်အရှိတောင်အရှနော်လွတ်တော်အမတ်တွေကနေပြီးတော့ကုလားနဲ့ RCN နိုင်ငံ RCN နဲ့နောက်တစ်ခုကနိုင်ငံတကာနော်မှာဆိုလို့ရှိရင်တောင်းဆိုတယ်နော်နိုင်ငံတကာကိုတောင်းဆိုတယ်အဲ့ဒီအချိန်မှာပဲကျွန်တော်တို့ဘူချိုထွန်မြတ်နိုင်ကလည်းသူ့ရဲ့ Twitter မှာရေးတယ်ကျွန်တော်တို့မှာဆိုလို့ရှိရင်စင်ခွန်မှုအများကြီးရှိတယ်ထဲမှာဆိုလို့ရှိရင်အထင်အမြင်လွဲအောင်မလုံမိဖို့အတွက်တော့မဆောင်ရွက်ကြဖို့ပြီးတော့မေတ္တာရပ်ခိုင်နေဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ပြီးလို့ရှိရင်တော့နိုင်ငံတကာတိုင်းဝိုင်းကိုလည်းเนาะသူတို့ဖိတ်ခေါ်ထားတယ်เนาะဟိုချိုထုံးမြေနယ်ကဖိတ်ခေါ်ထားတယ်လာပြီးတော့ပူပေါင်းပြီးတော့ဆောင်ရွက်ပါကျွန်တော်တို့ထစ်ထစ်ဝင်ပါဝင်ပြီးတော့ဒီနေရာမှာလုပ်ပြပါမယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့တဖြည်းဖြည်းနဲ့ရိုဟင်ဂျာကိစ္စကเนาะကျွန်တော်တို့မြန်မာနိုင်ငံရဲ့เนาะဒီအဓိကလူတွေခံစားရတဲ့တော်လှန်ရေးကိုတော့မှမျိုးချတို့ဖြစ်နေတယ်မျိုးချတယ်လို့ဖြစ်နေတယ်တည်င်းတစ်ခုလုံးမှာတို့ရဲ့တည်င်းကလုံးပုံသွားတယ်เนาะဒီရိုဟင်ဂျာရဲကเนาะဆိုတော့ဒီအညာတို့ကျွန်တော်တို့ဟိုးမှာဒီချင်းတောင်တို့ထန်တလန်တို့ပါလို့ဆိုပြချကုန်တာပဲเนาะပြချကုန်စစ်ဖြစ်တဲ့နေရာမှာစကားစကားပေးအချိန်မှာတို့လှုပ်ဖို့လို့လဲเนาะလှုပ်ဖို့လို့လဲเนาะအဲ့ဒီဒါကတကယ့်ဖြစ်ရမှန်တယ်ပဲလေခုတို့ကတော့စစ်လေစစ်ဖြစ်တယ်ဆိုတော့တို့ကအကုန်လုံးလောက်ရမယ်ဆိုတော့ဘယ်ဟုတ်မလဲเนาะတို့ကလည်းတော်တော်ကိုနော်ဒီနေရာမှာအခွင့်အရေးတော့တော်တော်ယူတယ်နော်ရိုဟင်ဂျာတွေတော်တော်အခွင့်အရေးယူတယ်ခုသူတို့အမျက်ထုတ်ချင်တယ်သူတို့ကဘာလဲဒီစစ်ပွဲမှာတော့တေပြောက်တာတော့ဘာလို့အများကြီးရှိပါပဲနော်ဒီအညာမှာပဲကြည့်လိုက်လေလူတွေတေတာပြောက်တာအိမ်တွေဆိုလို့ရှိရင်နော်ဘာမှမရှိတော့ဘူးလေနော်အကုန်လုံးကုန်ပြီ啊ဆိုတော့ဆက်ကဆက်ကပုံချေတာသူတို့မထင်မထင်သလိုချလိုက်တာပဲနော်အကုန်လုံးဟိုထန်တလန်တော့အခုကျွန်တော်တို့ဒီဖက်မှာပေါ်လင်းလို့ဆိုရင်ဘာလဲမရှိတော့ဘူးလေဘာမှမရှိတော့ဗျာ
ဆိုတော့အဲ့ဒီနေရာတွေမှာကျွန်တော်တို့ရိုဟင်ဂျာဆိုလို့ရှိရင်ဘလော့ဘလော့အောင်လည်းမသိနော်ဘလော့ဘလော့အောင်လည်းမသိဆိုတော့အခုကတော့ဒီခုနကဒီဘူးတီတောင်ကနေပြီးတော့တိတ်နေတိတ်နေအခါကျတော့အဲ့ဒီမှာစကားစကားသူတို့မိုင်းတိုက်ချင်တယ်လေနော်လူမျိုးစုနဲ့စုကိုသူတို့ကနေပြီးတော့သူတို့က ICC မှာအတင်ခံရတဲ့အခါကျတော့သူတို့လေးဆွဲခေါ်ချင်တယ်နော် DA ကိုဆွဲခေါ်ချင်တဲ့အခါကျတော့အဲ့ဒါကိုတမိန်ဖန်တီးတယ်ဖန်တီးတဲ့ဟာကိုအရင်တုန်းကစကားစကားတကယ်မျိုးတုံတက်ဖြတ်ပါတယ်ဆိုတဲ့လူအော်တဲ့လူတွေကအခုကမဟုတ်ပြန်တော့ဘူးကွာနော်တော်တော်ကိုတရားချစရာကောင်းတယ်နော်ဒီဒီရိုဟင်ဂျာတွေကလည်းတော်တော်ကိုရောက်တက်လာတယ်သူတို့ကလည်းအဲ့လိုမျိုးပုံစံမျိုးဖြစ်လာတယ်ဆိုတော့သူတို့ကနိုင်ငံတကာမှာဒီအမှုတွေကပွင့်နေပြီသားဆိုတော့နင်းနေမှထိလို့မရဘူးဖြစ်နေတယ်နော်အဲ့ဒီနေရာမှာကျွန်တော်တို့သိနေဆိုမှတော့တိုက်ပွဲကြီးကြီးဖြစ်နေရတာလေနော်သူတို့ကအတားကိုတိတယ်တိတဲ့ခါကျတော့တကယ်သူတို့ကိုဖက်ပြီးတော့ kajian မှာပဲလေနော်စကားစကားဆိုတော့အဲ့ဒီဟာကိုတိုက်ဖို့ကတော်တော်ခက်တယ်မဟုတ်လို့ရှိရင်ရတာကြာပြီနော်အဲ့ဒီဘူးတီတော်မောင်တော်ကဆိုတော့အဲ့ဒီကိစ္စတွေနဲ့ကြောင့်သူတို့ကအချိန်ပဲအများကြီးပေးရတယ်နော်တော်တော်ကိုစင်စင်ဆဆနဲ့ kajian တွေ့ရတယ်ဒါတော့မှအခုကြည့်လိုက်နော်ဒီမြန်မာနိုင်ငံရဲ့ဒေါ်လာရေးကိုပျောက်သွားတယ်နော်ရိုဟင်ဂျာရေးကထိတ်တက်မှရောက်နေတယ်ကိုအလိုမျိုးဖြစ်နေတယ်ကူနော်ဆိုတဲ့ခါကျတော့အဲ့ဒီဟာကပို့ပို့ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ကြားဖို့ရှိတယ်နော်ဆိုတော့တော်တော်ကိုကန်တွေရခက်လိမ့်မယ်ဆိုတော့ဒီတင်းကလည်းကျွန်တော်တို့ဒီနေ့တင်းမှာလွန်မှုနေစေပဲဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့မှာဖြစ်တယ်ဆိုတော့ဒီနေ့မေလ20ရက်နေ့မှာတင်းမီဒီယာနေမှာပေါ်ပြထားတဲ့အကြောင်းအရာတွေကဒီလောက်ပဲဆိုတော့နောက်နေ့မှာတက်ဆုံကြရအောင်ဟုတ်က Subscribe ကိုနေခေါက်ကိုနေပေးချပါပဲကျွန်တော်ဒီ